မြန်မာနိုင်ငံမှာဖေဖော်ဝါရီ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းတောင်လူတွေဓမ္မဆရာဝန်ပညာရေးဝန်ထမ်းနဲ့ပဋိဒါဓမ္မတွေဟာရရလက်နဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဖွဲ့ကစစ်အာဏာသိမ်းမှုကိုပြင်းပြင်းထန်ထန်ခုခံတော်လှန်နေကြပါတယ်။အဲ့ဒီအထက်မှာစကိုင်းတိုင်းတမှုမျိုးကကိုဘက်ပဋိဒါဓမ္မကိုဘက်ကျော်လဲအပါဝင်ဖြစ်ပါတယ်။ဒီလိုတော်လှန်ရေးဓမ္မဖြစ်လာတာနဲ့ပတ်သက်ပြီးကိုဘက်ကျော်ကကျွန်တော်အနေနဲ့တော်လှန်ဓမ္မတယောက်ဖြစ်လာတာကတော့ယူရှူရှင်းရှင်းပြောရမယ်ဆိုရင်ကျွန်တော်တို့ကဒီအာနာသိမ့်မှုကိုလုံးဝလက်မခံပါဘူးကျွန်တော်တို့ရဲ့အနာဂတ်တွေရဲ့နောင်လာမယ့်အနာဂတ်တွေကိုဒီလက်နဲ့ကင်အာနာပြပြီးမှကျွန်တော်တို့အုပ်ချုပ်မှုကိုလုံးဝလက်မခံနိုင်တဲ့အတွက်ကျွန်တော်တို့ဒီတော်လိုင်းသမားတယောက်အဖြစ်ပြောင်းလဲခဲ့ပါတယ်အသက်23နှစ်အရွယ်ကိုပဲကျော်ဟာတမှုမျိုးကိုဖက်စင်တာတွေမှာပရိုက်တာဝန်ထမ်းဖြစ်လုတ်ကင်ခဲ့သူပါဒီလိုလုတ်ကင်နေစဉ်အတွင်းစစ်တပ်ကအာနာသိမ့်ပြီးနောက်တမှုမျိုးဆန္ဒပြပွဲကိုမတ်လ9ရက်နေ့ကစပြီးစတင်ပါဝင်ခဲ့ပါတယ်ဒီလိုဆန္ဒပြနေစဉ်အတွင်းစစ်တပ်ကအကြမ်းဖက်ပစ်ခတ်တာကြောင့်လူတအုပ်တေဆုံးသွားခဲ့ပါတယ်ဒီလိုတေဆုံးတာကသူ့ကိုတွန်လိုက်ရဲမှဖြစ်လာစေဖို့တွန်းအားဖြစ်လာစေခဲ့တယ်လို့ကိုပဲကျော်ကပြောပါတယ်ဆန္ဒပြပွဲပြုလုပ်ခဲ့တဲ့အချိန်မှာပရိတ်တဖွဲ့စည်းတွေကဦးစီးပြီးမှကျွန်တော်လုပ်ခဲ့ကြပါတယ်လုပ်ခဲ့တဲ့အချိန်မှာကျွန်တော်တို့ထိတ်ဆုံးကလည်းပါခဲ့ပါတယ်အတွေ့အကြုံကတော့ကျွန်တော်တို့ဒီ February လမဟုတ်မတ်လ25ရက်နေ့မှာကျွန်တော်တို့ဒီပြည်သူတွေကိုပြစ်ခတ်ခဲ့တဲ့အချိန်မှာတော့ကျွန်တော်တို့ဒီတော်တော်ဆိုးဆိုးဝါးအတွေ့အကြုံပြောရမှာပေါ့ကျွန်တော်တို့ဒီပြည်သူ၈ဦးထိခိုက်ခဲ့ပါတယ်တဦးကတော့ကြာဆုံးသွားပြီးမှကျွန်တော်တို့အဲ့ဂျန်နဲ့ခွန်ဦးတွေမှလည်းကျွန်တော်တို့ကိုနိုင်ကြီးထိမှန်ခဲ့ပါတယ်ဒီလိုတော်လိုင်းမှဖြစ်လာဖို့သူဟာမိဘရဲ့ခွင့်ပြုချက်ကိုရယူခဲ့ပြီးနေအိမ်ကိုစွန့်ခါကတမှုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တို့ဖြစ်လာသူဖြစ်ပါတယ်ဒီလိုတမှုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ဖြစ်လာရင်လက်ရှိမှာတော့တန်ရင်နဲ့တန်ရင်မှုအဖြစ်တာဝန်ထမ်းဆောင်နေတာဖြစ်ပြီးတော့ဒီလိုတာဝန်ထမ်းဆောင်နေစဉ်အတွင်းတမှုမှုရဲ့တိုက်ပွဲတွေမှာအမဲလို့လို့ပါဝင်ခဲ့တယ်လို့သူကပြောပါတယ်မိဘရဲ့ဆွေမျိုးတွေထားခဲ့ပြီးမှလောက်ကန်ရအခက်ခဲတော့အများကြီးမရှိပါဘူးမိဘရဲ့ဆွေမျိုးတွေရာလည်းဒီတော်လိုင်းကိုအားပေးတယ်ပြီးတော့ကျွန်တော်တို့လိုအပ်တဲ့ဟာတွေကိုလည်းကူညီထောက်ပံ့ပေးတဲ့အတွက်အများကြီးခက်ခဲတော့မရှိခဲ့ဘူးပေါ့နော်ဒါပေမဲ့တော့ရဲဘော်တွေနဲ့လည်းမိသားစုတစ်ဖွဲ့ညီကိုတစ်ဖွဲ့နှွေခဲ့ရတဲ့အတွက်ဒီလွမ်းရတာဆွေးရတာဆိုတော့တအားကြီးမရှိဘူးပေါ့ခဏတစ်ဖြုတ်ကတော့လွမ်းလာတဲ့အချိန်လေးဆွေးရအချိန်လေးတော့ရှိရပါဘူးကျွန်တော်တို့ဒီတိုက်ပွဲပေါင်းကတော့ဒီတမူးကတော့ကျွန်တော်တို့ဒီမြန်မာတနိုင်ငံလုံးမှာစတင်ပြီးမှအလင်းနဲ့ကင်တော်လန်ခဲ့တဲ့မျိုးဖြစ်တဲ့အတွက်ကျွန်တော်တို့စတင်တဲ့အချိန်ကြီးနဲ့စတမူးမှာဖြစ်တဲ့တိုက်ပွဲတိုင်းနည်းနည်းကိုကျွန်တော်တို့ပေါင်းဝင်ငဲ့ပါတယ်လက်ရှိမှာတော့တမှုဒေသမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲမတက္ကနာဖြစ်ပေါ်နေတာကြောင့်တရင်မှာလက်နဲ့ဈေးဝရိတ်ခါတွေအရေးပေါ်လိုအပ်နေလို့သူကပြောပါတယ်သူကပြည်သူတွေစိတ်တက်မကြကြပုံနဲ့ဖက်ဒရယ်ဒီမိုစီပေါ်ပေါက်လာဖို့အသက်ကိုပေးထားပြီးတော့အသက်ရှင်ကြံခဲ့ရင်တော့ပရိုက်တာလုပ်ငန်းကိုဆက်လက်လုပ်ကိုင်မယ်လို့သူ့အနာဂတ်ရည်မှန်းချက်ကိုပြောပါတယ်ကျွန်တော်ရင်ဆိုတဲ့ကျွန်တော်တို့တော့ပြီးသွားခဲ့လို့ကျွန်တော်တို့အသက်ရှင်ကျွန်တော်တို့မိသားပြီးမှအေးချမ်းချမ်းလေးနဲ့ဒီသားစုမွေးမြူလောက်ကင်သွားပြီးမှကျွန်တော်ဝိုင်းဝဲကျွန်တော်ဆက်ပြီးမှမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်တွေကအကြမ်းဖက်ပစ်ခတ်တပ်ဖြတ်တာကြောင့်ဆရာဝန်တွေပညာရေးဝန်ထမ်းတွေတောင်လူတွေဓမ္မတွေစစ်ရုံလုံရုံလုံတမားတွေပရိုက်တာဝန်ထမ်းတွေဟာလက်နက်ကင်ဆောင်ပြီးစစ်တပ်ကိုတော်လန်တိုက်ခိုက်နေသူတွေနေ့စဉ်အမျှဒိုးလာနေပါတယ်ခင်ဗျာ